ตัวเราอโดบีอโดบีเนี่ยเราบัวเนี่ยฮิสทรีป่ะดาลิเนเน่เปาะเปียเอาเลยเราอ่ะ2017มาอโดบีโฟโต้ช็อป 5.5 ป่ะเออตลอดสอบไปเนาะไอ้อะไรเต็มๆไอ้อันน่ะซะเต็มเลยเนาะเราเมนเดลีมาป่ะเนาะเสียเมี่ยงขึ้นป่ะเนาะเราแมนเดลีมาป่ะเนาะเสียเมี่ยงขึ้นก็คู่ที่เต็มทีแล้วเราเลยไม่ติดป่ะเนาะดู ดูเต็มไปได้ยังก้าวมาเลยโอเคไอ้ตอนไปมาไอ้5.5เนี่ยอะคืออโดบีเราคู่ต้องเนี่ยส่วนอโดบีมาสเตอร์คอลเลคชั่น2021เลเทสต์โอเคเราเลเทสต์ต้องไหนเนาะเนาะตีได้มั้ยเราไหนอ่ะโอเคโหไอ้ตรงอ่ะอโดบีส่วนบ้ามาโหก้าวๆลงไม่อยากอ่ะ ဘာမှလုပ်မရဘူးဆိုတာဘယ်လိုပြောမလဲအခုဖန်ရှင်နေတဲ့ရှင်းကြည့်တခြားကြီးကွာပါရဲ့အဲ့မှာကျွန်တော်မှတ်မိတယ် Adobe Photoshop ရှိတယ် Adobe Image Ready ဆိုတာရှိနေတယ် Adobe Image Ready ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့အခု online မှာခက်စားနေတဲ့ကျွန်တော် Messenger ကနေပို့တွေ့ကြတယ် GIF file တွေအဲ့ GIF file ကို animate လုပ်တဲ့ဟာ Adobe Image Ready နဲ့လုပ်ရတာဗျာ Photoshop အခုနောက်ပိုင်းမှာတော့ Photoshop မှာလုပ်တာပေါ့နော်အခုက အဲ့တော့ image ready ဆိုတာတက်တက်ရှိတယ်အဲ့ image ready ရဲ့ function တွေကို Adobe Photoshop ထဲကိုပေါင်းထည့်လိုက်တာပေါင်းထည့်လိုက်တာကျွန်တော်ထင်တယ် Photoshop CS လမ်းတွေနော်အဲ့လောက်ခက်ကဘူးပေါင်းထည့်လိုက်ပြီးတော့ image ready မရှိတော့အဲ့လိုဖြစ်သွားတယ်နောက်တစ်ခါ Adobe PageMaker ဆိုတာရှိတယ် Adobe PageMaker ကနေပါသူ improve လုပ်ရင်းနဲ့သူ့ software ကို improve လုပ်ရင်းနဲ့ Adobe InDesign ဆိုတာဖြစ်သွားတယ် Adobe PageMaker ကိုဖြုတ်ချခဲ့တယ်သူတို့အဲ့လိုပဲကျွန်တော်တို့ အရင်တော့ macro media flash လာရှိတယ် macro media flash ကိုဘာလုပ်တာလဲဆိုတော့ကျွန်တော်တို့ကအဲ cartoon animation တွေလုပ်တဲ့ software ပေါ့နော်အဲ့တော့ကိုလည်း adobe ကဝယ်လိုက်တယ်ဗျာဝယ်လိုက်ပြီးတော့ adobe flash တွေဖြစ်သွားတယ် adobe flash ကို adobe flash နာမည်နဲ့ပဲကျွန်တော် 2-3နှစ်လောက်ထင်တယ်ထုတ်ခဲ့တယ်ထုတ်ပြီးမှသူတို့နောက်ပိုင်းမှာဘာပြောင်းလိုက်လဲဆိုတော့ adobe animate ဆိုပြောင်းသွားတယ် အဲ့တော့ adobe flash လည်းမရှိတော့ဘူးဒါပေမဲ့နာမည်ပြောင်းသွားတာပေါ့နော် ဒို improve လေး လုပ်ရင်းနဲ့ Adobe Anime ဖြစ်သွားတယ်အဲ့တော့ဒီနေ့ကဗျာကျွန်တော်တို့ဒီ surface designer surface painter ပေါ့နော် surface stager လို့ရှိတယ်လားအဲ့ software က surface substance 3D ဆိုတဲ့ software တွေကအဲ့ဒါတွေကသူကဘာလုပ်တာလဲဆိုတော့သူက 3D ကိုသူတို့ကမှ 3D ဆွဲတာမျိုးကိုထပ်ကိုသူများစီမှာဆွဲထားတဲ့ 3D view 3D ကယူခဲ့လိုက် ပြီးရင်သူတို့ကအဲ့ထက်မှာကြိုက်တဲ့မတူဘီရဲ့အထက်ကြိုက်တဲ့ဟာဟိုပြင်ကြိုက်တဲ့အရောင်ထက်ကြိုက်တဲ့အဆုံများလုပ်လို့ရမယ်အဲ့တော့အဲ့ software ကြီးကကျွန်တော်တို့ C4D Maya ရော 3D Max တို့နောက်မိုးတို့လို့ပေါ့ရှိမယ်နော်အဲ့ okay အဲ့အရာတွေတွဲပြီးအလုပ်လုပ်တဲ့ဟာမျိုးပေါ့နော်သူတို့အဲ့အရာတွေတွဲပြီးအလုပ်လုပ်တဲ့လုပ်ပြီးတော့ကျွန်တော်တို့ထွက်လာတဲ့ game တွေနာမည်ကြီး game တွေရှိတယ်ကောလ်ဒေါ့ဒျူတီတို့ဖိုဇာတို့ရှိရနော် ရုပ်ရှင်တွေလည်းရှိရတယ်။ဟိုသူ3D ရုပ်ရှင်တွေလည်းရှိရတယ်။ဥမာဟိုပါဘလိတ်ပန်နာလားဘလိတ်ရန်နာလားမသိနော်။အဲ့ဒါတွေကဒီဆော့ဝဲတွေတပေါင်းပြီးလုပ်ခဲ့ရ။အခုအဲ့ဆော့ဝဲတွေအားလုံးကိုအဒိုဘီကဝယ်လိုက်တယ်။โอเคအဲ့ဒါတွေဘယ်ဝယ်ခင်မှာအဲ့ဒီထက်ကတစ်ခုရှိတယ်ဗျ။အဲစတေဂျာဆိုရဟာကိုလည်းအဒိုဘီကဝယ်ပြီးသားဗျ။အဲ့ဒါကအဒိုဘီဒိုင်မင်းရှင်ကျွန်တော်တို့
ကျွန်တော်တို့ Adobe လူတွေ launch လုပ်ရင်အများအားပြောရတဲ့အားရှိတယ် Adobe ကလည်း creation လုပ်နေတဲ့လူတွေကိုအများအားကူညီတယ်ဒါသူတို့ရဲ့ mission ပဲပေါ့သူတို့ပြောရတယ်ပေါ့နော်အဲ့တော့အဲ့ဘွေ launch လုပ်တဲ့အချိန်မှာသူတို့ပြသွားတာတော်တော်များများကိုကျွန်တော်ကြည့်ရတဲ့အချိန်မှာ Adobe က 3D ဘက်ကိုသွားတယ်ဆိုပေမဲ့သူတို့ကဟိုအကီတူ AutoCAD 3 Master လို့ architecture ဘက်ကို
architecture 3D design တွေပေါ့ interior 3D design တွေဘက်ကိုသူက market ကိုဦးတည်ကြတာမဟုတ်သူက product 3D design တွေကိုဦးတည်ကြတယ်အဲ့တော့ product 3D design တွေကိုသူကခုပြကျွန်တော်စမ်းထားတာလေးတွေရှိပါတယ်အဲသူတော်တော်ကိုစုံပါတယ်နော်ဥပမာ Adobe Substract Painter ဆိုရင် 3D Painter ဆိုရင်သူကကြိုက်တဲ့ထဲမှာမင်းကြိုက်တဲ့ထဲမှာ 3D ဆွဲခဲ့ဥပမာဖနက်ဆိုဖနက်တစ်ခုဆွဲခဲ့လာရတယ်ဆွဲပြီးရင်အဲ့လိုပူတယ်ပူပြီးဒီနေရာကိုဥပမာအချင်းနဲ့အဲ့နဲ့ထိုးတဲ့ line လေးပေါ့ line စင်းလေးထိုးမလားထိုးတကယ် realistic photo realistic ထွက်တယ်အဲပြီးရင်တခါဒီနေရာဘာရောင်သုံးပါလဲဘာ material သုံးပါလဲ rubber လားသင်္ရီလား canvas လားမင်းရဲ့ဖနက်ကအားလုံးပြန်လှုပ်လို့ရတယ်အဲ့တော့ lighting ရောပါတော့အခုဒီ Adobe Substance တဲမှာပါတဲ့ Adobe Substance Stager ဆိုတာရှိတယ်သူက Adobe Dimension နဲ့အတူတူပဲဒါပေမဲ့ဘာကွာသွားလဲဆိုတော့ပို့ပြီးတော့ 3D နဲ့ပတ်သက်တဲ့ function တွေပို့ဆောင်သွားတယ်ကျွန်တော်ပြီးရင်ပြန်ပြမယ်เนาะ Okay ဒီနေ့အဲ့ဒါဆိုရင် Adobe Substance 3D စုတဲမှာဘာတွေဘာ software တွေပါလဲ Okay တစ်ချက်ကြည့်ကြည့်အောင် Okay ကျွန်တော်တို့ Adobe ရဲ့ Substance 3D application တွေကိုကျွန်တော်တို့လေ့လာကြမယ် Okay သူက application 5ခုကိုပြောခဲ့တယ်ဒါပေမဲ့4ခုပဲ launch လုပ်ထားပါတယ်တစ်ခုကတော့ beta version ပဲရှိပါသေးတယ်เนาะကျွန်တော်ဒီမှာတရားစပြမယ် substance 3d stager substance 3d painter substance 3d sampler ပြီးရင် 3d designer เนาะဒီ modeler ကတော့သူ try မပေးသေးဘူးဝယ်လို့လည်းမရသေးပါဘူး beta version အနေနဲ့ပဲသူကြော်ညာသွားတယ်သူရဲ့အကြောင်းကဒီမှာ modeler ဘာဒီဘာလုပ်တာလဲဆိုတော့သူကဘဘူးထုတ်တယ်လို့ထုတ်ရတာပေါ့နော်အဲ maybe ဟို ZBrush Blender တို့ software တွေနဲ့သွားဆင်လိုက်မယ်ဒါပေမဲ့သူကတော့ virtual reality ဖြစ်ဖို့အထိသူကဒီ application ကလုပ်ဖို့သူကရေးထားတယ်ပေါ့နော် virtual reality ဖြစ်ဖို့ဆိုတော့ကျွန်တော်ဒီလိုပေါ့နော်အဲဒါမျိုးတွေ virtual game တွေ virtual pro virtual reality product တွေပြမယ်ဟဲ့ဆိုရင်ဒီ software နဲ့လုပ်ရမယ့်ပုံစံမျိုးပါပဲနော် okay နောက်ထပ်အားတော့ကျွန်တော်တို့ဒါက substance 3d designer ဒါက 3d အဒီ application လေးကသူကသူကဒီကစရမယ်ပေါ့နော်သူ့ရဲ့တဘောကဒီကနေစပြီးတော့ 3d design ဆွဲမယ်အများကဘာ design ဆွဲမှာလဲဟိုမှာထားပါတော့အဖက်ဆွဲမှာလားအအင်ကြီးဆွဲမှာလားဒါမှမဟုတ်ရင်အများကဘာခင်ဗျားကအချိုရည်ဘူးလို့ပြောအဆမ်းသိမ်းပြနော် product တွေအများကြီးရှိတယ်ခင်ဗျား product ကိုဒီမှာစဆွဲရမယ်ဆွဲပြီးတော့ခင်ဗျား product ရဲ့ဥမာဖနက်ဆိုရင်ဖနက်ရဲ့ material တွေရှိရနော် material တွေဒီမှာဒီမှာလောက်ရမယ်။သူက create 3D 3D material တွေလောက်ပါနော်။အဲကျွန်တော် rubber လားအနောက်မှာလို့သရေလား canvas လားဥမာဘူးဆိုရင်လည်းဘာဘလို့ဘူးလဲဘူးပုံမှာဘာအပေါ်မှာ plastic printing နဲ့ထုတ်ပြီးတော့ sticker ကတ်မှာလားစကူနဲ့ကတ်မှာလားဘူးပုံမှာရိုက်မှာလားစာရိုက်မှာနော်ဘူးပုံမှာ print ထုတ်တာလားဒါအားလုံးကိုထည့်တွေ့ပြီးတော့ဒီမှာ material သူရဲ့ 3D ကိုဒီမှာဆွဲဆွဲပြီး material ကိုဒီမှာဖန်ဆင်ပြီးတော့ရဲ့အဲ့ဒီကဆွဲလာတဲ့ 3D ကိုထည့်ဒီမှာလှုပ်ထားတဲ့ material နဲ့ဒီမှာသူက material ကတ်တဲ့သဘောပေါ့နော် painting လုပ်တာပေါ့ 3D painter ပေါ့နော် 3D painting လုပ်မယ်လို့ပြီးရင် 3D painting ကဆေးချေရုံနဲ့မဟုတ်ဘူးเนาะကျွန်တော်ဥမာဖနက်ဆိုရင်လည်းအဲအချီအချီနဲ့အဲ့နချီထိုးတာမျိုးဒီဇိုင်းနေအင်ကြီးမှာဆိုလည်းဒီလိုပဲပေါ့เนาะအဲအဲ့ဒါတွေအားလုံးဥမာအင်ကြီးမှာဆိုရင်ကျဲသေးရှိမှာကျဲသေးရဘလို့ကျဲသေးလဲကော့ကျဲသေးလားစတိနဲ့လောက်တာလားတန်နဲ့လောက်တာလားနှိပ်စီလားဆမ်ပလေးအများကြီးပဲပေါ့เนาะအဲ့ material ဒီမှာပန်းစင်ဒီမှာ 3D ဆိုပြီးရင်ဒီမှာအဲ့အားလုံးကိုပြန်ကတ်မယ်ကတ်ပြီးတော့ရင်နောက်ဆုံးဒီမှာဒီရောက်လာ substance 3D stager ကျွန်တော်ဒီ stager က 3D stager က Adobe Dimension ကိုပို့ပြီးတော့ fully function လုပ်ထားတဲ့ software ဖြစ်ပါတယ်เนาะကျွန်တော်ပြီးရင်အဲ့ဒါလေးကိုပြပါမယ်ကျွန်တော်ဒါကို free trial download ဆွဲထားပါတယ်အဲ့တော့ဒီမှာကဘာလုပ်မလဲဆိုတော့အဲ့ကိုလုတ်ပြီးတဲ့ဒီ3D product လေးကိုလုတ်ခဲ့တာဒါရဲ့အားလုံးနဲ့တွဲပြီးလုတ်ခဲ့ပြီးဆိုရင်အဲဒီထဲမှာဒီ 3D stager တွေမှာဥပမာစပွဲလေးတစ်ခုယူမယ်အဲ့ကိုလုတ်ထားတဲ့ product လေးကိုတင်မယ်မီး lighting လေးထိုးမယ်အခန်းထဲမှာလားအပြင်မှာလားဘယ်နှထားမှာလဲရွေးမယ်ပြီးရင် decorate လုပ်ဖို့တခြားဘေးရဒီလိုပစ္စည်းလေးတွေကောက်ထည့်မယ်ထည့်ပြီးတော့သူ runner ချမယ် runner ချလိုက်ရင်လောက realistic photo realistic ခင်ဗျားရဲ့ 3D product ကိုမြင်ရပြီပေါ့နော်
Okay, pricing ก็တော့เนาะတော်ဒီမှာရှိပါတယ်ကျွန်တော်က Southeast Asia နဲ့ region နဲ့ဝင်ထားတော့ single dollar နဲ့သူပြထားပါတယ်เนาะအဲ့တော့သူကဒီဘက်မှာ3မျိုးอ่ะ2မျိုးရှိတယ်4မျိုးလုံးอ่ะ2မျိုးရှိပါတယ်เนาะအဲ့တော့ဒီရလေးတွေက icon လေးတွေကဒါဆိုဒီရဆိုရင် 3D suspend designer ဒါဆိုရင် sampler ဒါဆိုရင် painter ဒါဆို stager ပေါ့เนาะ okay ကျွန်တော်အဲ့ဒါဆိုရင်ဟိုဟာ 3D stager လေးကိုတစ်ချက်ကြည့်ကြည့်ပါမယ် okay ပြကျွန်တော် Adobe Substance 3D stager ကိုကျွန်တော်တစ်ချက်ကြည့်ကြည့်အောင်အဲ့တော့ဘာပြောင်းလဲသွားလဲ dimension နဲ့ဘာပြောင်းလဲသွားလဲအများကြီးတော့ကျွန်တော်ဒီဒီကျွန်တော်လည်းမဆန်းရသေးဘူးဟိုတော်တော်လေးတော့စုံသွားတယ်လို့ပြောလို့ရတယ်เนาะပထမဆုံးသတိထားမိမှာအဲ तू ကသူ့ရဲ့ application ရဲ့ themes က dark theme ဖြစ်သွားတယ်เนาะအရင်တော့က dimension နဲ့မှာဆိုရင်ဒီ background ကအဖြူရောင်ပေါ့เนาะအခုတော့ဒီမှာဒီ ground ကို तू အမဲဟိုဘက်ကလည်းအမဲပဲထားတာတယ်ဒီဘက်မှာဆိုရင် object မှာဆိုလည်းတော်တော်လေးစုံသွားပြီပေါ့เนาะတော်တော်စုံသွားတယ်ဒီထက်မှပါပြီးသားဟိုကတော်တော်လေးများလာတယ်Adobe dimension တော့အဲ့လောက်အများကြီးမပါဘူးဒီမှာတော့တော်တော်များတယ် material တွေလည်းတော်တော်လေးစုံလာတယ်အဲဟောပေါ့နော်ကျွန်တော်တို့ဝယ်ထားတဲ့ဝယ်သုံးတဲ့လူဆိုရင်တော့နော် 3D assets တွေကနေပြီးထက်ရမှလည်းဆိုရင်တော်တော်စုံစုံလင်လင်ရသွားပါလိမ့်မယ်နော်အဲ့တော့ကျွန်တော်ဒီမှာ desk တွေရှိရတွေ့ရနော်အဲ့လိုမျိုးဒီကိုယ်လုပ်မဲ့ဟာလေးကိုဥမာထားပါတော့အဲ product တစ်ခုကိုကိုကဟောကဟာတွေနဲ့ဆွဲခဲ့ဆွဲခဲ့ပြီးရင်ဒီခုံလေးကိုဆွဲယူမယ်ခုံလေးပေါ်မှာတင်မယ်အဲမီးအိမ်လေးတွေလည်းရှိနိုင်မယ်ဒီထဲမှာမီးအိမ်လေးရဲ့မီးလည်းထိုးလို့ရတယ်အဲမီးအိမ်ကနေပြောနော်အဲ့လိုမျိုးဒီထဲမှာအားလုံးလုတ်သွားပြီးတော့အဲနောက်ဆုံး runner ချရပါတော့ runner မှာလည်း तू ကဟိုကျွန်တော်တို့ draft view ပေါ့တော့မယ် ray tracing ဖြစ်သွားတယ်နော် ray tracing ဆိုတော့ပြောရမယ်ဆိုတော့ तू က GPU rendering ဆိုတော့graphic card ကောင်းတဲ့စက်တွေဆိုရင်တော့ကောင်းတာပေါ့နော်အရင်တော့ဆိုရင်ကျွန်တော်တို့ 3D လုပ်တဲ့လူတွေကဟာ line တွေ drawing တွေဆွဲပြီးတော့နောက်ဆုံး runner ချမှာ 3D view မြင်ရတာနော်အခုတော့ runner မချခင်ကတည်းကကိုလုပ်နေတဲ့ product ရဲ့ဟို view တွေကိုကောင်းကောင်းမြင်နေရပြီနော်အခုဒီမှာဆိုရင်ကျွန်တော်လှည့်လိုက်တာနဲ့ ray tracing ကပြန်ပြီးတော့ runner ချမယ်ဒါနော်ဒါပြောရမယ်ဆိုရင်ဒါ draft runner ပေါ့နော်အားလုံး file ချမယ်ဆိုတော့ဒီမှာသွားချအောင်ပေါ့နော်အဲ့တော့ဒါခဏပိတ်ထားမယ်ကျွန်တော် move to မလို့ကျွန်တော်ဒါအမှတ်မယ် material က link တွေပါပါဒီဘက် material နဲ့ဒီဘက် material နဲ့တူတူပဲဆိုရင် तू က link လောက်ထားပြီလားအဲ့တော့ဒီ material ကိုတစ်ခုခုခင်ဗျာသူ့ရဲ့ properties တွေပြောင်းလိုက်တိုင်းမှာဟိုဘက်မှာလည်းပြောင်းသွားတယ်ဒီမှာဆိုရင်base surface မှာဒီပါကျွန်တော်ကအဖြူရောင်းထားလိုက်မယ်အဲ့ဒါဆိုရင်ဟိုဘက်ပါလိုက်ပြောင်းသွားတယ်နော်အဲ့တော့ဒါဆိုလည်းနဲ့ရောအလုံးပြောင်းသွားတယ်နော်အဲဆိုရင် move to အော်ဆက်လက်မှာပဲကျွန်တော် material မှာ base color မှာကျွန်တော်ကအဖြူရောင်းဒါတော့သူ material ကိုအားလုံး link လုပ်ထားတော့အားလုံးလိုက်ပြောင်းသွားပါတော့ဒီတစ်ခုလေးကိုပြောင်းစေချင်တယ်ဆိုရင်ကျွန်တော်တို့က control z ဒီမှာတော့ရွေးပြီးတော့ရင်ကျွန်တော်ဒီမှာ link ကိုဖြုတ်လိုက်မယ်ဒီဖြုတ်ပြီးရင်ကျွန်တော်ဒီမှာသူ့ရဲ့ base color ကိုကျွန်တော်ပြပေးလိုက်ရင်ဒါဆိုသူတခုရဲ့ပြောင်းသွားပြီပေါ့နော်အဲ့တော့ဒီနေ့ကတော့ကျွန်တော်ဒါဟိုသင်ခန်းစာရဲ့မဟုတ်ပေါ့နော်ကျွန်တော်ဒီဇိုင်းလေးဒီ review ပုံစံလေးနည်းနည်းအကြံပြန် draft ပေါ့နော်ပြတာပါအဲ့တော့မတိသေးဘူးဆိုရင်ကိုယ့်စက်က
မြင့်တယ်နိုင်တယ်ဆိုရင်မသိသေးဘူးဆိုရင်ကျွန်တော်တို့ free trial တွေရတယ်ပါတယ်နော်14ရက်တိတိ trial ယူပြီးတော့စမ်းကြည့်ကိုယ်တည်းအဆင်ပြေလားကိုအတွက်အဆင်ပြေတယ်ဆိုရင်သုံးကြည့်ပါပေါ့နော်အဲ့တော့ဟိုကျွန်တော်အများကြီးတော့မပြောတော့ဘူးဟိုဒီမှာဆို library ကဟိုဘက်ကဟာနဲ့ချိန်သွားလိုက်မယ် 3D access library နဲ့ချိန်သွားလိုက်မယ်နော်အဲ့တော့ဒီမှာ software မှာ auto ပါပြီးသားဟာနဲ့တော်တော်များပါတယ်နော်အဲ့တော့စမ်းကြည့်ကြပါ Adobe Dimension နဲ့ UI ရောပါအားလုံးတူတူပါပဲငငယ်လေးပဲသူပြောင်းသွားတာတရားကြီးများလာမယ် property တချို့ property စင်မှာပို့ပြီးတော့စုံလာတယ်ပြီးတော့ဒီ material တွေကို link လုပ်သွားတာတွေ link လုပ်ထားတာတွေအဲ့ဒါတွေပူပါလာလိုက်မယ်အဲကျွန်တော်လည်းအများကြီးတော့မစမ်းရသေးပါဘူးဒါပေမဲ့ကျွန်တော်ရှာကြည့်ထားတာတော့Adobe Dimension နဲ့ Adobe Substance 3D Stager နဲ့ဘာကွာလဲဆိုတော့ Substance 3D Stager ကပို့ပြီးတော့ 3D powerful ဖြစ်တယ်ပေါ့နော် Adobe Dimension က 3D ကိုခုမှစလိမ့်လာတဲ့လူတွေအတွက်ထုတ်ထားတာလို့သူတို့ကပြောပါတယ် Adobe ကနော်အဲ့တော့ပို့ပြီးတော့ဒီသေးသွားနေတယ်ဆိုရင်တော့ကျွန်တော်တို့ဒီ Substance application 4ခုလုံးကိုကျွန်တော်တို့လုံးအောင်ပါဘောเนาะဒါက 3D design လုံးမဲ့လူတွေအတွက်ဆိုရင်ဒီ၄ခုလုံးကဝယ်ကိုဝယ်မှာရမှာပေါ့เนาะဟိုသူတို့ရဲ့နောက်ပိုင်းဒီ 3D software တွေရဲ့အားသာချက်ကတော့ကျွန်တော်တို့ runner မချခင်မှာတော်တော်များများကြီးကိုမြင်နေရပြီကိုယ့်ရဲ့ 3D product ကြီးကိုเนาะအဲ့တော့ GPU render ဖြစ်တဲ့အတွက် graphic card ကောင်းဖို့တော့လိုပါတယ်အဲ့တော့ software ကတည့်ရတိုင်းပဲကျွန်တော်တို့နိုင်ငံမှာlicense နဲ့ဘယ်သူမှမဝယ်ကြအောင်เนาะအဲ့တော့ကျွန်တော် copyright မညှိအောင်လို့တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့မပြောတော့ဘူးအဲကျွန်တော်လည်း free trial ပဲယူထားတာပါကျွန်တော်အတွက်လိုအပ်တဲ့ဆိုရင်တော့ကျွန်တော်ဘယ်လိုဆက်သုံးရမလဲစဉ်းစားရပါပေါ့เนาะအဲ့တော့ okay ကျွန်တော် 3D substance 3D stager ကိုကျွန်တော်ဒီလောက်ပဲပြပါတော့မယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီနေ့ကတော့ကျွန်တော်တို့Sunday special sharing အဖြစ်ပေါ့နော် Adobe ကကျွန်တော်တို့ပြီးခဲ့တဲ့လကုံတော့ကဒီလပိုင်းလကုံတော့ဒီလစမ်းပေါ့အဲ့ဒီရပိုင်းအတွင်းကမှ launch လုပ်လိုက်တဲ့ Adobe Substance 3D collection application 4ခုတော့ဘာတွေဘယ်4ခုကိုဘယ်လိုသုံးအောင်လဲဆိုတဲ့အကြံအင်းကျွန်တော်ရှင်းပြသွားတာပါအဲ့တော့ကိုက 3D design တွေလုပ်မယ်ဟိတ်ဆိုရင်လေးလာထားတင်ပါတယ်အဲ graphic designer တရားအနေနဲ့ကျွန်တော်ကတော့ 3D application နေနဲ့ရင်းနှီးဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော်မြင်နေရတာပေါ့နော်ကျွန်တော်အရွေ့တွေရှိတယ် trans တွေရှိတယ် design တွေက trans တွေရှိတယ် design တွေက trans တွေက 3D ဘက်ကိုပို့ပို့ပြီးတော့ပြောင်းလာတာကိုတွေ့ရလိမ့်မယ်အဲ့တော့တချို့ website တွေဆိုရင်လည်းတူတူပဲသူရဲ့ banner မှာ 3D ပုံစံနဲ့ပြထားတာတွေခင်ဗျားတို့တွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ graphic designer တွေကသူရဲ့ trans ရဲ့အရွေးကိုကျွန်တော်တို့လိုက်နိုင်မှုလို့ရတယ်မလိုက်နိုင်ဘူးဆိုရင်ဂျန်ခဲ့မယ်အဲ့တော့ကို professional သွားတင်လဲဆိုရင်အခုဘာ software တွေပေါ်နေလဲဘာ trans တွေဖြစ်နေပြီလဲဒီပေါ်မှာမူတည်ပြီးငါဘယ်လိုရှာဖွေရမလဲလေ့လာရမလဲ okay အဲ့တော့အဲ့ဒါတွေကိုအမြဲမပြတ်လေ့လာနေဖို့လိုပါတယ်အဲ့တော့ကျွန်တော်ရဲ့အခုဗီဒီယိုတွေကခင်ဗျားတို့အတွက်ဘူးဒ္ဒရရတယ်ဆိုရင်အထုံးစံတိုင်း like and share လုပ်ပြီးလို့ရပါတယ်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်